မင်္ဂလာပါရှင်မလာ၁၈ရက်နေ့နေ့လယ်ပိုင်းနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါမယ်မလာ၁၈ရက်နေ့မနက်ပိုင်းကသမိုင်းကုန်းချော်တရာဘော်ကဒါစီတွေကိုအကြမ်းဖက်စစ်ကောင်စီဖွဲ့ကမီးရှို့ဖျက်ဆီးခဲ့ပြီးပြည်သူတဦးကိုလည်းဖမ်းဆီးခဲ့တယ်လို့သိရပါတယ်အိမ်သုံးလျက်စစ်မီတာအခမဲ့အုံပြုတ်ကွင်ပေးခြင်းနဲ့လုပ်ငန်းသုံးမီတာအတွက်ပေးဆောင်ကားကိုခေတ္တဆိုင်ငံ့နဲ့အကြောင်
ဆိုင်ငံထားတယ်လို့လည်းထုတ်ပြန်ကြမှာပါရှိပါတယ်။အာနာဒိတ်စစ်ကောင်စီတပ်တွေရဲ့မြန်မာပြည်သူလူထုပေါ်ဖိနှိပ်မှုမှတ်တမ်းဗီဒီယိုတစ်ခုကိုအပြည်ပြည်ဆိုင်ရာလူငယ်ချမ်းသာခွင့်အဖွဲ့ကထုတ်ပြန်ခဲ့ပါတယ်။ဗီဒီယိုပေါင်း50ကျော်ကိုလေ့လာဆန်းစစ်ထားပြီးလူခွင့်ရေးချိုးဖောက်မှုတွေရပ်တန့်ဖို့လည်းကျူးလွန်သူတွေတာဝန်ခံရစေဖို့နိုင်ငံတကာအသိုင်းအဝိုင်းကအမြန်ဆုံး
ကချင်ပြည်နယ်မိုးကောင်းမြို့မှာညသပိတ်ပြုလုပ်ပြီးဆေးရနာရှင်စန့်ကျင်ရေးပြည်သူ့ဆန္ဒပြပွဲပြုလုပ်ခဲ့ပါတယ်။
ရင်းကျက်စွာဆန္ဒပြသူတွေကိုဖြိုခွင်းရမှာလူခွင့်ရေးချိုးဖောက်မှုတွေကိုကြဲကြဲပြန့်ပြန့်ကျူးလွန်နေတဲ့မြန်မာအာဏာသိမ်းစစ်တပ်အပေါ်နိုင်ငံတကာအရေးယူမှုတွေကိုတားဆီးပိတ်ဆို့ပေးနေရဲဆိုပြီးတရုတ်နိုင်ငံအပေါ်မြန်မာဆန္ဒပြသူတွေကသဘောထားမှတ်ယူထားပါတယ်။လိုင်ဒါကတရုတ်ပိုင်ဆက်ရုံနဲ့မလာဆယ်လီယန်နီကမီးလောင်မှုဖြစ်ပွားခဲ့ပြီးတဲ့နောက်စစ်တပ်ဘက်ကနေရွှေပြည်သား
ကျွလွန်သူတွေကိုအပြစ်ပေးဖို့ထိရောက်တဲ့လုပ်ငန်းစဉ်တွေချမှတ်လုပ်ဆောင်ရေးလုံခြုံရေးတပ်ဖွဲ့တွေကိုတိုက်တွန်းခဲ့ပါတယ်။အဲ့ဒီမီးရှို့မှုနဲ့ပတ်သက်ပြီးဖဲအုပ်စုကမှကျွလွန်ကြောင့်ပြောဆိုလာခြင်းတော့မရှိသေးပါဘူး။စစ်ရုံတွေမီးလောင်မှုကိုတရုတ်ကတုတ်ပြန်ပုံကြောင့်ဆန္ဒပြဝရီမှာတိုက်ဆုံသူတွေအပြင်းထန်ထိခိုက်ဒဏ်ရာရသူတွေကိုမျက်ကွယ်ပြုထားပြီးဆန္ဒပြသ
AAPP ရဲ့နောက်ဆုံးအချက်အလက်အရအကြံဖတ်ဖြိုခွင်းမှုတွေအတွင်းတိုက်စုံသူအနည်းဆုံး250ဦးရှိရဲ့လို့ဒီပြထားပါတယ်။အဲ့ဒီလိုအကြံဖတ်ဖြိုခွင်းနေပေမဲ့စနပ်ပြပွဲတွေကအရှိန်ဟုံမပြတ်သွားပဲတင်းကျပ်တဲ့စည်းကမ်းတွေချမှတ်ထားတဲ့ကြားကနိုင်ငံတော်မှာနေရောညပါစနပ်ပြမှုတွေဆက်လက်ဖြစ်ပွားပေါ်ပေါက်လျက်ရှိနေပါတယ်။ မြန်မာနိုင်ငံမှာဆက်အနာတိမ်မှုစန့်ကျင်စနပ်ပြသူတွေပေါ်စစ်တပ်နဲ့ရဲတွေဘက်ကအကြမ်းဖက်ဖြိုခွင်းနေတာတွေကိုရပ်တန့်စေဖို့အတွက်မြန်မာနိုင်ငံကလမ်းတွေပေါ်မှာဒူးထောက်ပြီးမေတ္တာရက်ခံလိုပါတယ်ဆိုပြီးပုံရိပ်ဟန်မင်းကြီးဖရန်စစ်ကမလ၁၈ရက်နေ့မှာပြောကြားသွားခဲ့ပါတယ်။မြန်မာနိုင်ငံမှာစနပ်ပြသူတွေကိုအကြမ်းဖက်ဖြိုခွင်းနေနေမှုတွေဆက်ရှိနေခဲ့စေမှာမြန်မာနိုင်ငံကစ
ဒီနေ့ကတော့ကျွန်တော်တို့ရဲ့ဒီဇင်ဘာလ၂၀၂၂ခုနှစ်ဖေဖော်ဝါရီလအစီအစဉ်ကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဒီနေ့ကတော့ကျွန်တော်တို့ရဲ့ဒီဇင်ဘာလ၂၀၂၂ခုနှစ်ဖေဖော်ဝါရီလအစီအစဉ်ကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဒီနေ့ကတော့ကျွန်တော်တို့ရဲ့ဒီဇင်ဘာလ၂၀၂၂ခုနှစ်ဖေဖော်ဝါရီလအစီအစဉ်ကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဒီနေ့ကတော့ကျွန်တော်တို့
near Piamma Pove, Kuni Pay to a Mizoram Pinega Lotto, Mat Uga, Inganima, Inya Suyago Titan Pioso Lipare. Another is a day, Pioquin and Nemugo Jayomi, Yamabagani, Inya Nanga, Mizoram Pinere, Trapje, we out target the one Tonya Jorema. Going down the mute mirror net, cling every bow and elule to up your dog araba. Mizo muta da u MNF Badiga, Mat U Pide, given Levi Naga, the Hindu go Biojayama. Anya Pire Wijitana, Piozagari, David Tripia, don't sweep your so nijang. But to do your goma near Piambo Mam Ho Bulu, in a Wijijo Gomja digging a ama can't have him met a charter pamale, a Wijitanaga, Nagalan, Arunache Pradesh, Manipurane, Mizoran Pine, Soyari Tensa Bobi, Anna Demujang Trapilla, the Rigo, Queja, Topobi, near Piambo Tenelo, Piotare Jang, Felevinaga, Piogabare. ပြည်နယ်လေးခုဟာမြန်မာနဲ့နေစကြင်းထိစပ်နေကြတာလည်းဖြစ်ပါတယ်။နေစကိုဖျက်ချော်ဝင်ရောက်ထားခဲ့တဲ့မြန်မာနိုင်ငံသား၃၀၀ကျော်ထဲမှာရဲဝင်တဲ့၁၅၀လောက်ပါဝင်ပါတယ်။သူတို့ကတော့ဒီမိုကရေစီလိုလားတဲ့ဆန္ဒပြသူတွေကိုထောက်ခံရည်တည်တဲ့သူတွေပါ။ပြည်နယ်အစိုးရနဲ့အစိုးရမဟုတ်တဲ့အဖွဲ့အစည်းတွေကသူတို့ကိုမဆိုင်တော့ပဲကူညီတွေနေရာထိုင်ခင်းတွေပေးထားခဲ့ပါတယ်။တချိန်တည်းမှာ
ဟိုအစိုးရဘက်ကသူတို့ကိုနေရပြန်ပို့ဖို့ပဲဆက်ပြောနေမယ်ဆိုရင်မီဇိုရန်ပြည်နယ်တွေကလူတွေကသဘောတူမှာမဟုတ်ပါဘူး။ကမ္ဘာပေါ်မှာအကြီးဆုံးဒီမိုကရေစီနိုင်ငံဖြစ်တဲ့အိန္ဒိယအနေနဲ့ဒီမိုကရေစီအခွင့်အရေးတွေနဲ့စည်းမျဉ်းတွေကိုထိန်းသိမ်းကာကွယ်တဲ့ဂျိုးပန်းအားထုတ်မှုတွေကိုတိုက်တွန်းအားပေးမှုတွေလုပ်ရမယ်တာဝန်ရှိပါတယ်။သူတို့တွေကကျွန်တော်တို့ရဲ့ညီကိုတွေပါပ
ြတဲ့ပြည်သက်တွေအားလုံးကိုကျေးဇူးအထူးပဲတင်ရှိပါရရှင်။